ူတွေဒါကြောင့်မနေ့ကပြောတယ်ပြည်တွင်းကပြည်သူတွေတောင်းခံနေတာကုံစိန်နှုံတွေကြီးရေတွေကြီးအကြမ်းဖက်တွေလို့ရွာတွေမီးလောင်ဟလာအုတ်ကြီးတွေစုံဆရာဝန်တွေသူနာပြုတွေဆရာမတွေကို PDF တွေကတက်တန်ခါတော်တွေပြန်လွန်တော်မူဒီလိုနဲ့တောင်းခံလာတာ၄နှစ်အဲ့တော့တတ်မလို့လေပြောင်းကြည့်ရဟလာဝိပန်နေကိုမောင်မောင်ကဝိပန်ရေကိုမောင်မောင်သူတို့ကထောင်ကနန်းနဲ့တိုက်တာဒီဘက်ကရာကနန်းနောက်ပြီးတော့အောက်ခြေကတက်မလို့သားလေးတွေကနှစ်သိမ့်ပဲရတာNCTUB ကတော့ပဲစင်မင်းကဝင်ကြည့်ချုပ်အဲ့မှာပတ်စံကိုင်လာကလူသားသမတ်ဒေါက်တာနိုင်အောင်နဲ့ခင်အောင်မှာအဲ့တော့ထိုင်းမှာတော့ဆိုရရှိတယ်မြန်မာနိုင်ငံမှာကားဒီဝယ်ရင်ရွှေညောင်ပင်ကိုဥတိုက်ရတယ်တဲ့ထိုင်းကိုလာရင်လူသားသမတ်နိုင်အောင်နဲ့သူမိမခင်အောင်မှာကိုဥတိုက်ရတယ်တဲ့အဲ့တော့မှသူတို့ကခွဲရန်ပေးတာအဲ့လင်မယားနှစ်ယောက်ကရှစ်လေးလုံးနဲ့ကချေမွေးမိမလောင်လက်မွေးမိမလောင်ဘာအမွေးမှမလောင်မင်းအဲ့ MCG ယူပြီးမှငွေကြီးကြီးတာဝန်ကလုတ်လာတော့နော်ချမ်းသာတဲ့လူကစင်းရဲမှကြောက်လို့လတ်စားတယ်တိုင်းပြည်ကိုရောင်းစားတယ်တတော်ဒီရဘာတော်ဒီကိုလက်ညှိုးထိုးပြီးတော့ရောင်းပြီးတော့တရုတ်စီကလတ်စားတယ်အဲ့ခင်အောင်မနဲ့နိုင်အောင်ကNCG UB မှာတကပါလုံးကပေးတဲ့ပတ်စံတွေကိုကင်ပြီးတော့သုံးပြီးတော့နေတော့အခု NCG UB ကအမေရိကန်မှာအကုန်လုံးဒေါက်တာတင်ဆွေတို့ဒေါက်တာစိန်ဝင်းတို့ဘူလာတင်တို့ကမြမမီဖို့ချိန်မချဘူးအမေရိကန်မှာပဲခလာဒေါ်စုလက်ထက်တုန်းကတော့မြန်မာနိုင်ငံပြန်ပြီးတော့ပန်းရောင်ကကလေးပြပြီးတော့2020မှာ NLD ကိုအမေရိကန်မှာဆန္ဒမေးပေးတယ်အမေရိကန်မှာရှိတဲ့မြန်မာတန်ယုံမှာ2020မှာမြန်မာပြည်မှာပေးတယ်မဟုတ်ဘူးအမေရိကန် is the first မှာပဲ NCG UBN လူတွေအကုန်နေတာဟိုပြည်သူဘက်တော်သားဆိုတဲ့အပြောအကောင်နဲ့ဟလာစကောရောင်နဲ့လူကလေသူ့သားသမီးတွေတောင် RF ကခင်မောင်ဆိုးဟင်ဒီမွတ်စလင်အစ္စလမ်ခင်မာတို့ခင်ကလာခင်မောင်ဆိုးတို့စီမတောင်သူ့သားသမီးတွေတောင်အလုံးလုံးခိုင်းတာပြောလိုက်ရင်ပြည်သူဘက်တော်သားပြည်သူဘက်တော်သားမဟုတ်ဘူးကလားဘက်တော်သားဖြစ်နေ။နော်။အဲ့တော့အခုကျော်မိုးထွန်းဆိုတာ2021 February 10ရက်နေ့တည်းကတိုင်းပြည်မှာမီးဟုံးခုံးတောက်စင်မှာကျော်မိုးထွန်းတို့ NUG တို့ CRPH တို့ NUCC တို့ဆိုမြန်မာပြည်မှာရှိတာမဟုတ်ဘူး။အမေရိကန်မှာရှိတာအဲ့ဒါကိုဆက်ပြီးတော့၄နှစ်တိတိပြည်သူတွေကတော့တန်ခါတော်ကြီးကြဆုံးတက်မလို့သားကြီးကြဆုံးဒီအာနာထိမ့်လိုက်တဲ့2021ဟလာမဲမှာမတမာမှုဖြစ်တာပုံမှာဖြစ်တာပုံမှာအခွင့်ရေးယူပြီးတော့လက်နဲ့ကန်တန်ရင်သားတွေကမြန်မာပြည်ကိုပုံကန်တာတကယ်တမ်းကြရင်တက်မလို့ကိုချိန်မုန်းနေဆိုတာမဟုတ်ဘူးသူတို့ပါဇက်ကပြောနေတာတက်မလို့ကိုချိန်မုံမင်းတကယ်ကြတော့မြန်မာနိုင်ငံကိုသူတို့ပုံကန်ပြီးတော့ဖြစ်ပြီးတော့ကိုယ်နိုင်ငံကိုလုတာအဲ့တော့တရုတ်ဘလို့ကချုပ်တရုတ်သွားနေကျွန်မပြောပြီးပြီလူတွေကကိုယ်ထင်မြင်ချက်ကိုပြောတယ်တဲ့အာနိုင်ငံရေးသမားလုတ်မဲ့လူတွေကလေအာအခုတီဘောကဆုတ်လိုက်ပါပြီခလာတီဘောကကိုရင်ချသွားပါပြီတင့်တီမိုးကုတ်ကို DNA သိမ်းလိုက်ပါပြီဟိုရင်ကိုလာရှို့တရင်ချိန်ညာနေတာမဟုတ်ဘူးနိုင်ငံရေးသမားဆိုတာ strategy တွေစွဲနေတာဂျပန်မှာ250 strategy ကိုဂျပန်မှာအလုံးမြန်မာပြည်က10000နဲ့6000ရောက်နေအဲ့မှာ90ရာခိုင်နှုန်းဆိုအကုန်မဲထားလိုက်တာတော့သူတို့ကိုခန့်လိုက်တဲ့စက်ယုံအလုံးယုံလေတော်တွေစေယုံကအသက်ကြီးတွေကိုပြုစုတာတွေအကုန်မလုပ်ဘူးအကုန်တခါတည်းတိုကျိုထွက်ပြေးပြီးတော့အကုန်လုံးက16000နီးပါးကျောင်းသားလေးပါတယ်နိုင်ငံရေးဗီဇာကယ်ဆယ်ရေးဗီဇာရှပ်တော့ဂျပန်မှာလူလိုတိုင်း9နှစ်2025နေ2029အထိ8000လို့အဲ့တော့တနှစ်မှာတကဘာလုံးကအရှိတောင်အရှာပါပဲတကဘာလုံးမဟုတ်ဘူးညာတော့အဖြစ်အရှိတောင်အရှာပဲတသိန်းနဲ့6000ခေါ်မယ်အဲ့ချက်မှာပမာရီကဒီလိုနိုင်ငံဘယ်နိုင်ငံကမှနိုင်ငံရေးဗီဇာမရှိဘူး
ဗမာတနိုင်ငံမြန်မာတနိုင်ငံနဲ့ရှောက်လို့အခုလွတ်တော်မှာမလို့ချင်ဘူးတဲ့အင်ဒိုနီးရှားတွေနဲ့အစားသွင်းချင်တဲ့တောင်ဖြစ်တယ်အဲ့လိုနာမည်ကောင်းတာမြန်မာလူမျိုးတွေကရောက်တဲ့နေရာမှာနာမည်ကောင်းလက်မှတ်ရတာစီးပြက်ကန့်ပြက်မိဘတွေက84တို့62တို့84တို့ဟိုအပါတရုတ်ဗမာအရေးအခင်နဲ့ကျွန်းဆွဲပါပြောလိုက်မည်ဆိုရင်1962တို့1969တို့1984 1985 1986 1900ဟုတ်ကဲ့မင်္ဂလာပါနော်ကျွန်မကလည်းမှတ်ချက်ကိုမကြည့်ဘဲတွန်းပြောနေတာကျွန်မကစကားကိုရောက်တည်ရောက်ရောက်နေတော့အလုပ်တွေကလည်းမနေ့မနေ့ထမင်းပူလေးလောက်အောင်မယ်နော်၃နိုင်ကိုထားပြီးတော့တခါတယ်ကိုမာရသွန်ပြေးတယ်လို့တခါတယ်ပြေးရတာနော်အဲ့တော့ဒီကနာပြောတယ်လို့ခလားဟိုရှိကဟိုပြောရတော့လည်းမကောင်းပါဘူးရှိကနွားတွေကဖြောင်ဖြောင်မသွားတော့နောက်က generation တွေကရောက်တဲ့နိုင်ငံမှာခေါ်လိုက်တာ training visa ဂျပန်မြေနင်းတာနေနိုင်ငံရေးခုလုံကွက်ကဲပါ visa တဲ့ပြောမယ်ကဲစေရေး visa မဟုတ်ကဲပါ visa ကိုရှောက်တော့တာခွက်ခောက်ပြီးတော့တရောင်းစား visa အဲ့ဒါကိုညီညီလိုက်ခေါ်တဲ့ပခုတ်ကူကကောင်မလေးကကျမတို့ပခုတ်ကူခရိုင်က60ရာခိုင်နှုန်းရောက်နေပါတယ်ဘာဖြစ်လို့ BOA ကမေးတယ်ဘာဖြစ်လို့ညီညီလိုက်ကဒီလိုทีละมันลงไปแล้ว PDF ติวทับปั่นนี่เลยสกายไตมานีนีไลน์สุดะนามิจังแกเอาเนี่ยจี้รอหลูตอกหลูอ่ะเล็ดตอกหลอกทีนี้พูสุดะกอมมาลีอ่ะตะมี้อ่ะซีเย่อ่ะบาเด้ซีเย่มาตะมี้อ่ะสกายไตมาลงนี่บาจี้ไล่ดอเล็ดตอกหลอกคลีดิเนาะเออเล็ดเนี่ยไก่นี่สุดะหลูฤาหละเป็นไหนงามแม้ไม่สุจี้เลยมาปัญญาตื่นอ่ะล่ะตักตุฤตักตุฤအဲ့ဒါစင်ဟတ်တက်ကတူလို့နော်တို့စုအတင်းသွားချတဲ့ UK ကတက်ကတူလို့ဆိုတော့နာမည်ကြီးတဲ့စစ်တက်ကတူတွေမှာသူတို့လူလက်နဲ့ကင်ကနေအလား OIC ကပတ်စံပြီးရော့လက်နဲ့ KIA ကလုတ်တာသူတို့က KIA ရဲ့ဂျွန် KNU ရဲ့ဂျွန် KIA ရဲ့ဂျွန်ချင်းရဲ့ဂျွန်မမ်ဆောင်ခါတို့ဒေစာဆန်တို့အကုန်လုံးကဂျွန်ဖြစ်နေတာအဲ့တော့ပြည်သူနဲ့ဒေစာဆန်မင်းတို့နော်ပြည်သူတွေကိုတတ်လာတာပြည်သူတွေကိုအားကိုးပါတယ်ပြည်သူတွေကတော်လန်တာအဲ့ဒါပြောမနေနဲ့ခွေးမသားကွန်မြူနစ်မင်းတို့ပြည်သူကိုကွန်မြူနစ်ဆိုတာဟင်မင်းတို့ပြည်သူကိုမြှောက်ပေးပြီးတော့ပြည်သူကိုသွေးချောင်းစီအောင်လုပ်တာဘယ်တော့မှကွန်မြူနစ်ဆိုတာကောင်းခဲ့တာမရှိဘူးအဲ့တော့ဂျုံမူးထွန်းကလည်းအခုပြည်သူသူ့ကိုထောက်ခံချောင်းပြည်သူတွေကတိမ်နေရတယ်ဂျုံမူးထွန်းရဲ့ဟင်သူစုခံထားတဲ့ကြော်မုတ်ထုံးရဲ့ကျမတောင်လန့်နေတဲ့နိုင်ငံခြားရေးဝန်ကြီးဌာနမှာပြည်ပမှာနိုင်ငံခြားရေးဝန်ကြီးဌာနနဲ့ပြည်ပမှာရှိတဲ့တန်ယုံတွေမှာဒေါ်စုလိုဖျက်သီးတွေတော်တော်များတယ်ထင်နေကြော်မုတ်ထုံးနဲ့ဖျက်သီးပဲအဲမင်းပြည်ပမှာ၄နှစ်နေတာမင်းတို့ NCTUB နဲ့အမေရိကန်မှာပဲ NLD LA နဲ့အမေရိကန်မှာပဲနော်အခုဟလာတပုံလည်းပါတယ်ပင်ကာလီလည်းပါတယ်လူသက်သမားလည်းပါတယ်ဇဝေဇဝတ်ဆိုလိုအချမ်းဖက်လည်းပါတယ်လူသက်ကောင်းလည်းပါတယ်အဲ့ဒါတွေနဲ့ဖွဲ့ထားတဲ့ NUG လည်းအမေရိကန်မှာပဲဟလာမကွေးကငွေရေးကြေးရေးပြဿနာရှိတဲ့အောင်ချီညွန့်လည်းအမေရိကန်မှာပဲ CRPH ဟိုမှာမင်းကိုနိုင်လို့ရှစ်တန်းကိုသုံးကဖြေရတဲ့ဖျားစုပညာတကြီးမင်းကိုနိုင်ရဲ့ NUCC လဲအမေရိကန်မှာပဲအဲ့တော့အလုံးအမေရိကန်မှာအကူပေါက်တယောက်တာဟင်ပူရင်းဖြစ်ပြီးတော့ဟဲ့လားပြေးပေါက်မှားပြီးတော့ဂျပန်ရောက်လာတာအလုံးအမေရိကန်ကိုနိုင်ငံရေးတင်ချင်အမေရိကန်ရောက်ပြီးဆိုရင်အားပဲရှိတယ်တကယ်တမ်းကျတော့အဆုံးဖြတ်ပြီးတာကပြည်တွင်းကပြည်သူတွေဒါကြောင့်မနေ့ကပြောတယ်ပြည်တွင်းကပြည်သူတွေတောင်းခံနေတာကုမ္ပဏီနှုံးတွေကြီးရေတွေကြီးအကြမ်းဖက်တွေလို့ရွာတွေမီးလောင်ဟလာအုပ်ကြီးတွေစုံဆရာဝန်တွေသူနာပြုတွေဆရာမတွေကို PDF တွေကတက်တန်ကာတော်တွေပြန်လွန်တော်မူဒီလိုနဲ့တောင်းခံလာတာ၄နှစ်အဲ့တော့တက်မတော်ဘူးလေပြောင်ကြည့်ရဟလာဝေဘန်နေကိုမောင်မောင်ကဝေဘန်ရေကိုမောင်မောင်သူတို့ကထောင်ကနန်းနဲ့တိုက်တာဒီဘက်ကရာကနန်းနောက်ပြီးတော့အောက်ခြေကတက်မလို့သားလေးတွေကနှစ်သိမ့်ပဲရတာချမတို့စစ်တင်တန်းတက်ခဲ့တယ်ကိုမောင်မောင်ရဲ့ကျောပုတ်အိတ်နဲ့က
ကျောပိုးအိတ်နဲ့ equipment အပြည့်နဲ့တနတ်နဲ့အဲစစ်ဖက်နှက်နဲ့တောင်မှမီတာ400ကွင်းကိုလေအမောဆို့တယ်မီတာ400ကွင်းကိုတပတ်ပဲပတ်တာ equipment အပြည့်နဲ့စစ်ဖက်နှက်နဲ့လူကလည်းပူတယ်မလားချီတက်ဆိုပြီးလေအမိတ်တခါလေးပေးလိုက်တာနေတပြိုင်နက်တည်းမိုးရွာရွာနေပူပူလူတဲ့ငချက်ရောင်ကိုပေါက်တော့မီတာ400ကိုတောင်မှပဲတပတ်ပေးတာတောင်မှတပတ်ပြေးတာတောင်မှအမောဆို့တယ်ဟိုပြစ်ထောက်မှောက်လိမ့်တော့เนาะတောင်ပေါ်မှာအလံထောင်ထားပြီးတော့အဲ့တောင်ပေါ်ကိုတခါလေးရှုံမြောင်းနေစိန်ဆန်းနေကိုဖျက်ပြီးတော့တောင်ပေါ်မိုင်20ချီတက်ရတဲ့အခါကျရင်ဖဏကြီးပါကွာထွက်သွားတယ်တမလို့ဘွားကျန်းနေကိုမောင်မောင်ရဲ့ဒါကြောင့်မလို့ကျမကဘောမဘောမနဲ့ပြောနေဟင်ဒါကြောင့်မလို့ကျမကလည်းပြောလိုက်တယ်ပြီးရောပဲဟင်ဂျပန်မှာဂျပန်လူမျိုးစီကဂျပန်လူမျိုးကခိုးတယ်ရဲတွေမဖမ်းဘူးအေးမီတော့မေးတယ်ဘာဖြစ်လို့လဲဆိုတော့ဂျပန်ပြည်တွင်းမှာပဲခိုးတဲ့ပစ္စည်းကရှိမယ်တဲ့ဂျပန်စီကဂျပန်ပြည်ဒါကြောင့်အေးမယူဘူးတဲ့တကယ်လို့တဲ့ဂျပန်လူမျိုးစီကနိုင်ငံခြားသားခိုးရင်တော့အဲ့ဒါရေဆုံးရေဆုံးလိုက်ရမယ်အဲ့ပစ္စည်းကပြပရသွားမှာအဲ့ဘလောက်တောင်မျိုးချစ်တယ်ဆိုတာတကယ်လို့တဲ့လက်နဲ့ကင်တိုင်းရင်သားတပုန်လေးလေးလက်နဲ့မကင်ဘူးမြန်မာနိုင်ငံအလံကူလေးမင်းမရှိဘူးမြန်မာနိုင်ငံအလံကိုလေချိန်ထပ်ဆိုရင်ဟိုရင်းလို့မင်းတို့တက်အုပ်ချုပ်ရတယ်ကချင်အုပ်ချုပ်လဲရတယ်ချင်းအုပ်ချုပ်လဲရတယ်ကရအုပ်ချုပ်လဲရတယ်အတိုင်းပြည်မှာအစိုးရဖွဲ့ပြီးအုပ်ချုပ်အဲ့လက်နဲ့ကင်ပြီးတော့အကြမ်းဖက်ပြီးတော့ဒီလိုတတ်နေလို့ဒါမကြိုက်တာနိုင်ငံကိုထိတော်မယ်ဆိုရင်135အဲကလားနေတရုတ်တော် no ပါ sorry ပဲကျုပ်ကလေဒီမှာရှင်တို့ကကျုပ်ကိုအစွန်းရောက်တယ်အစွန်းရောက်တယ်ဂျပန်ကိုရောက်မှကျုပ်ကပုံမျိုးချစ်သွားတာဂျပန်ကြီးကြည့်ပြီးတော့ကျုပ်မှာမျိုးချစ်စိတ်ကအထွတ်ထိပ်ကိုရောက်သွားတာနိုင်ငံရေးမှာကလားတရုတ်မပါရဟိုအစိုးရထဲမှာကလားတရုတ်မပါရလွှတ်တော်ထဲမှာကလားတရုတ်မပါရအစိုးရဝန်ကြီးဌာနတွေထဲမှာကလားတရုတ်မပါရတက္ကသိုလ်တွေထဲမှာကလားတရုတ်မပါရအဲ့ဒါဂျပန်ကိုရှင်တို့လာချင်နေတဲ့ဂျပန်မှာနော်အခုကြီးညာလိုက်တယ်အရှင်တို့ကရှီပူရမှာ secret တို့ဘာလို့မတတ်ပါဘူးအခုမဟုတ်ဘူး electronic လား secret လေးအငွေ့ပဲထွက်တယ်အဲ့ဒါပါပိတ်ပစ်တာတကယ်လို့ဂျပန်အစိုးရဂျပန်တက်မလို့ဂျပန်ရဲဂျပန်လာဝကဂျပန်တရားရေးဝန်ကြီးဌာနဂျပန်နိုင်ငံခြားရေးဝန်ကြီးဌာနဂျပန်လွှတ်တော်တာမြန်မာပြည်မှာရှိစမ်းအဲ့တပုံလေးကိုလာပိုင်းတင်ကိုအပြက်ရှင်းမှာလာပိုင်းကိုအပြက်ရှင်းမှာဂျပန်နော်သူ့နိုင်ငံရဲ့လုံခြုံရေးသူ့နိုင်ငံရဲ့ငြိမ်းချမ်းရေးသူ့နိုင်ငံရဲ့တည်ငြိမ်ရေးကိုများတော့လာမထိနဲ့မီးပွင့်သွားမယ်ခဏပြောပြီးပဲဂျပန်လူမျိုးစီကနိုင်ငံခြားသားယူရင်တော့မလွယ်ဘူးတဲ့ရေဆုံးမြေဆုံးကိုလိုက်မှာအဲ့ကိုကဂျပန်လူမျိုးစီကဂျပန်လူမျိုးရတဲ့ခိုးသွားတာတဲ့အရေးမယူဘူးတဲ့အဲ့ဒီပစ္စည်းကဂျပန်နိုင်ငံထဲမှာပဲရှိတယ်တဲ့ဒါကြောင့်ဂျပန်မှလေနေလာလို့မလီဂျပန်ကိုအထင်ကြီးနေတယ်မလီဂျပန်ကိုဂုဏ်ယူနေတယ် no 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 ဂျပန်ကိုနိုင်ငံရောက်ပြီးတော့မှမျိုးချစ်စိတ်ကအထွတ်ထိပ်ကိုရောက်သွားတာငါနိုင်ငံငါလူမျိုးငါမြေဟွန်းမဆိုင်တဲ့နိုင်ငံခြားသားတွေနေနိုင်နေနေနိုင်နေညာအေးနေနိုင်နေနားလဲလားမင်းတို့နေနိုင်နေမင်းတို့မြန်မာနိုင်ငံသားခံယူနိုင်နေမြတ်အေးငါရှင်းအောင်ပြောလိုက်နေဂျပန်နဲ့ငါရှင်းပြောနေတာနော်ဒါပေမဲ့နိုင်ငံရေးထဲမှာမင်းတို့လာမဝင်နဲ့ဘက်တော့မှကလားခါမြန်မာအစိုးရတွေမှာမပါဘူးဘက်တော့မှကလားနဲ့တရုတ်ခါနော်မြန်မာအစိုးရတွေမှာမပါရဘူးဘက်တော့မှကလားနဲ့တရုတ်ခါအစိုးရဝန်ကြီးထဲမှာမပါရဘူးเอกงกงပြောမယ်မြအေးဂျပန်ပြက်ကလေးမှာခရစ်စမတ်နေ့မရှိဘူးအင်းနေ့မရှိဘူးဒေဝါလီနေ့မရှိဘူးတရုတ်နှစ်သက်ကူးနေ့မရှိဘူးနားလေလားဂျပန်နိုင်ငံကိုဂျပန်အစိုးရပြည်သူကမဲပေးလိုက်တာဂျပန်လွှတ်တော်ဂျပန်အမတ်ဂျပန်အစိုးရဂျပန်ဘျူရိုကရက်တရတက်မလို့ပါတယ်နော်ပြည်သူရဲ့ပါတယ်နော်လာဝကပါတယ်အစိုးရဝန်ကြီးဌာနတွေမှာရှိတယ်ဂျပန်ဘျူရိုကရက်တွေကပြည်သူနဲ့ကာကွယ်ထားတာမြတ်အေး
免我都能让保强跟比论失骗你了。免担心他里的嘛得手呢，都都替你冷的过吃来。都都替你冷的过吃来吧，冷的跟担心他的朋友，替你冷的过吃来吧。亲，苏亚里嘛带欧球，个亲苏亚里嘛带欧球，个人底下都是我带欧球，就都看你。就都看你。他也不懂这天嘛，担心他的样貌嘛吧。都不嘛使用啊。都都。提皮让苏亚里嘛被你拉的对。都欧球的看你，都冷冷的呢，冷冷的。这苦力都是这。ดำมันเราดำมันเราคุชิมุบิโรดำมันเราเนี่ยดำมันเราจะคุยเวชีอันเนี่ยแต่ยันดารีเล่นเนี่ยมาแก่เนี่ยแต่ยันดารีดำมันเราเรียกมาวิ่งบีโรเล่นเนี่ยแก่หนูใหญ่เดี๋ยวต้องสั่งอาเบอุชัวมีจุดดาญี่ปุ่นเนี่ยนั่นเสียงบีบอยู่ละนั่นเลยละยามันในงานพิธีเนี่ยมาคริสต์มาสนี่พิธีมาเฮ้ยอินิวพิธีมันนัวตันมุบะพิธีมาญี่ปุ่นนูเปียวนี่ล่ะอเมริกันเปียวเยล่ะอเมริกันญี่ปุ่นกูเปียวเยล่ะบาดายีพี่นี่นี่บาเตอเมริกันไม่เปียวเยบูญี่ปุ่นกูบาเจ้าเนี่ยสุญี่ปุ่นดูမျိုးติမျိုးได้สิพี่รอนิปองตรุเอกฤทธิ์ฮีโร่ฮีโตต้องมาพันเยบูชุบโตบะยินตีบอกูอังกฤษกันคลิจิคลิลุพันตัวล่ะอเมริกันจะเป็นอีกเรื่องฮีโร่ฮีโร่ดำมาที่เอวโตเกียวจะมีลุงอุตคาร์เรียวกงลุงเซ็ตพงเจเร่เมริกันนันโดจะคู่ไปฉันหายอีกเรื่องสามยานีนันโดจะคู่ฉันหายพระเจ้าเลยสุดจะเป็นอีกเรื่องก็จะเป็นปีดุรีเอเต็นฮัลโหลมโลนั่นแหละนี่ไอ้เราจะมาอุลลาบีโรมเซเน่ยูนีเรลุมาเปียวเน่เตกันนีเรลุมาเปียวเน่พ่อมาเนี่ยรู้ไม่เปล่าเนี่ยจะมาจับจานเนี่ยตาทำจานลูกเนาะยี่มกูรับเห็นเนี่ยยี่เลี้ยงกูจะขาดเลยฮัลโหลกูคงเส้นไปแล้วคุยกูกูเดี๋ยวจับจานเนี่ยตาทำจานลูกจะบังกูยาวลาไปแล้วจับจานเนี่ยตาทำวันซ่าปูปูยันด้วยจีมาจีมาเนาะยาวลาละเอ็ดีเด็กอะจะบังมิวชิสิกะจะมาสิโออะปูคอนเวคชั่นคอนดักชั่นเรดิเอชั่นอะปูสีได้อับปูฮัตได้ยังหืมอับปูพิราได้ยังตัวเย่มิวชิสิกาจะมาสิโอตะคาร์เรกูลาระญี่ปุ่นยาวลุเนี่ยก็ละมานาริจีเนี่ยกงเต็นนี่เลยมันเลยเอาชิลุเนี่ยโนบาโดญี่ปุ่นยาวลาลุจุกาลีปูดองตะคาร์เรมิวชิสิกูพิราได้ญี่ปุ่นลุเปียกรีเนี่ยมาอินิมิชิอาคริสต์มาสนี่มิชิอาเทวาลีนี่มิชิอาเทยองเนี่ยตะกุมิชิอาญี่ปุ่นลุลุดอเรมาเบ็ดนังอันจาดามาญี่ปุ่นลุตอยิดำนิงกวยมิชิญี่ปุ่นซูยาริมาだจองโดซูวะโนบะโอเจ็บเปียนงัดเปียนลุเตงามินซุยโดซูวะมุสลิมตวยปาเรติเฉนี่เฉโดซูกะอังกฤษโกอยู่ทาเรตองเฉโดซูวะพยาเตยาตังกาเมียนมายินจีมูเมียนมาอสินลาสกัดหายเลเช่ OICO ตะกบาลงอ่ะปลูมามลูชินเนี่ยเป็นการีรูเปียงขอบีรอเป็นการีรูมวยสาเรอุบรีลูบีรอเป็นการีรูกูได้ยินตาปีบ้างไหมตัว NUG NUG กูเล่มขนาดเอริเช่ไปเป็นการีรูได้ยินตาปีบ้างไหมเอร่าทศสุสีอะไรน่าเลยล่ะงามินสุยมาเตมิชิมาท่าโดสู้กับญี่ปุ่นมาสูงยังมีสโดสู้ลุบีกูโดสู้ลุบีลูโอนี่เรฮาริกูตัวเกษยีบีซาชิตังชอบทำกูปีทาริสวะตัวสีมามลุชินีลุดีกูลุบุแต่จีนี่เรลูรีมาเซนซงยังเซปีบุแต่จีเรลูรีซีตัวยังอู้เล็บีบุแต่จีเรลูรีมาทานนายังป่วยฉีบีโรยโมโชเปิลบุเอริลูอันนี้จีริกไก่บุญด้วยตัวญี่ปุ่นลุงเอริยามาลุกเช่นลูเทรนนิ่งบีซ่าสุเรนนัมเมลีเนจวนเจเนลูตาลูขอบีโรจอนลูกไก่นะใช่ละโรจอมาต้องเนี่ยบีซัง
သုံးနှစ်ကနေထပ်တိုးရင်၅နှစ်နောက်ထပ်နှစ်နှစ်အဲ့ဒါကိုမဟုတ်တသက်လုံးလှုပ်ချင်လို့သူတို့ကဂျပန်မြေနင်းနာနေကိုကဲပါဗီဇာကိုရှောက်ကြတာအဲ့ဒါသူတို့စင်တီဘောကကြီးကနေပဲဟိုကမိဘတွေကလည်းငါသားသမီးတွေသုံးနှစ်ပဲကျွန်းခံနောက်ထပ်နှစ်တက်တိုး၅နှစ်ကျွန်းခံတော်ပြီပြန်လာခဲ့မဟုတ်ဘူးသားတွေသမီးတွေကျွန်းနာခံတသက်လုံးနာကျွန်းခံအကဲပါဗီဇာကိုယူပြီးဆိုပြီးတော့မိမဆုံးမဖာမဆုံးမတွေကငွေတမျက်နှာကြည့်ပြီးတော့ကလေးတွေကိုကျွန်းလာခံခိုင်းနေတာပြောမင်းဂျပန်ကိုရောက်တဲ့အတွက်မျိုးချစ်စစ်ဖြစ်လာတာဂျပန်ကိုကာကွယ်နေတာဘာကုကာကွယ်နေလဲသူတို့ရဲ့လွှတ်တော်သူတို့ရဲ့အမတ်သူတို့ရဲ့အစိုးရသူတို့ရဲ့ဘယူရိုကရက်သူတို့ရဲ့တက်မတော်သူတို့ရဲ့ပြည်သူရဲ့သူတို့ရဲ့လာဝကနောက်သူတို့ရဲ့ပြည်သူအမေရိကန်လည်းမပြောရဲဘူးဘသူမှမပြောရဲဘူးဘာကြောင့်လဲဂျပန်လူမျိုးတစ်မျိုးတည်းရှိလို့ဘာကြောင့်လဲပြည်တွင်းစစ်မရှိလို့အဲ့တော့မြန်မာပြည်နော်လူဆိုတာခံနိုင်ရည်ပဲရှိတယ်ခံနိုင်ရည်တည်းပို့ပြီးတော့မခံနိုင်ဘူးအဲ့တော့ပြည်သူတွေခံလာအောင်လည်းများပြီလက်နဲ့ကန်တိုင်းရင်းသားတပုံနေလဲရှင်တို့အုပ်ချုပ်ပါလက်နဲ့တာစွန့်ပါရှင်တို့တိုင်းရင်းသားတွေကိုပညာသင်ပေးပါရှင်တို့တကယ်ချစ်လားရှင်တို့ရခိုင်မျိုးချစ်လားချင်းမြေကိုချစ်လားမြေနဲ့ပြောပြီနော်အချင်းမြေကိုချစ်လားကရင်နီမြေကိုချစ်လားရှမ်းပြည်နယ်ကိုချစ်လားကရင်မြေကိုရှင်ကျွန်တော်တိုင်းရင်းသားတွေကိုပညာသင်ပေးရမယ်နောက်မျိုးဆက်တွေကိုလက်နဲ့ပေးရမှာမဟုတ်ဘူးကျွန်တော်အယူမှားနေပြီကျွန်တော်တက်မတော်ကိုပြန်လေပြီးတော့အစ်စ်ပြန်ပြင်လို့ရတယ်အစ်စ်ပြန်ပြင်လို့ရတယ်ကျမ NCO မကြိုက်ဘူး NC ကလက်နဲ့ကင်ထားပြီးတော့ငင်းကြင်ကြီးဟလာကိုကိုပိုင်းမြင်နေအဲ့လက်နဲ့မကြိုက်ရအောင်တက်မလို့ကိုပြန်ပြေးတက်မလို့လည်းမကချင်းလည်းပါချင်းလည်းပါအေးရင်ဒီလည်းပါရှင်တို့တက်တိရှိတာပဲ PDF တွေတောင်ရဲလုတ်ခိုင်းတာကျမ PDF တွေပြည်တွင်းမှာအုပ်ချုပ်မယ်လုံချုပ်ရေးယူမယ်ပြပမှာတရုတ်ဘင်္ဂလားဒေ့ရှ်အနုမြူတွေပိုင်းနေတယ်အိန္ဒိယတရုတ်ကွန်မြူနစ်နိုင်ငံကြီးဖြစ်တဲ့လာအိုစ်ဗီယက်နမ်ထိုင်းအရင်းရှင်နိုင်ငံဒီလိုနိုင်ငံကြီးပတ်လည်ဝိုင်းနေတာတက်မလို့တိုင်းရင်းသားအလုံးပါတယ်တက်မလို့လို့ရှင်တို့ပြန်စဉ်းစားပါ Nothing is impossible မဖြစ်နိုင်ဘူးဆိုတာမရှိဘူးဒီနေ့မှရှင်တို့အယူအဆကိုနိုင်ငံနဲ့လူမျိုးအတွက်နိုင်ငံမပြတ်ဖို့နဲ့လူမျိုးနိုင်ငံမဲမဖြစ်ဖို့အဲ့နှစ်ချက်တည်းနဲ့ရှင်တို့အယူအဆကိုပြင်လိုက်တယ်ဆိုရင်မနဲ့ပြန်ကြရင်မြန်မာနိုင်ငံပေါ်မှာပြည်တွင်းစစ်ဆိုတာမရှိဘူးရှင်တို့တဲ့အုပ်ချုပ်ပါရှင်တို့တဲ့အုပ်ချုပ်ပါဂျပန်ရောက်လို့ဟလာကိုပေါ့မိမလို့ဂျပန်စကင်းသိပ်ကောင်းတာပဲဂျပန်စကင်းလုပ်တာမိမမဆန်ဘူးဂျပန်ရောက်လို့ပုံမျိုးချစ်စိတ်ရှိလာတယ်။ဂျပန်ရောက်လို့ကိုယ့်မြန်မာနိုင်ငံမျိုးကိုပို့ချစ်လာတယ်။ဂျပန်ရောက်လို့ကိုယ့်လူမျိုးကိုနှစ်ကဘာကြီးတည်တယ်လို့ကိုယ့်လူမျိုးမြန်မာလူမျိုးမြန်မာဆိုတဲ့စကားကဗမာစကားမဟုတ်ဘူးနော်။ဗမာစကားမဟုတ်ဘူး။တော်စုဂျင်ထဲတာကိုလာမလုပ်နဲ့။ရှင်တို့ကချင်သွေးစစ်စစ်၊ကရင်သွေးစစ်စစ်၊ရှမ်းသွေးစစ်စစ်၊ရခိုင်သွေးစစ်စစ်။သူသွေးနှောထားတယ်၊ကလမတ်သွေးနှောထားတယ်။သွေးနှောတဲ့စကားကိုမယုံပါနဲ့။အဲ့တော့သူဝန်းနေတယ်။ဘူချုပ်သမီးဖြစ်ပေမဲ့ရှင်မမဘူချုပ်မှားတာ။ဘူချုပ်ကကလမတ်ကိုယူခဲ့လို့။ဘူချုပ်ကိုနမ်မရဝါနီမဲပေးလိုက်တဲ့ပြည်သူတွေရတယ်။အမျိုးသားကောင်းဆောင်ဆိုပြီးတော့ပေးလိုက်တာဂျပန်လူဆိုရင်ဘူချုပ်လည်းအမှတ်မဖြစ်ဘူးဒေါ်စုလည်းအမှတ်မဖြစ်ဘူးရှင်တို့မစင်းနဲ့ကျမကိုလာမစင်းနဲ့ကျမရှေ့ကို150လောက်ကို2050မှာမြန်မာပြည်ဟာတရုတ်သိမ့်မယ်တရုတ်ကျွံဖြစ်မယ်လို့ဦးတန်းရဲ့မိကပြောတာသူအသက်ရှင်နေတယ်သူပြောထားတာဒီပုံတိုင်းလာသွားရင်ဒါကိုကြုံမြင်လို့ကျမပြောတာအခုနည်းနည်းချောင်းဆိုးတယ်နော်အတက်ရွေနေမမြပင်မနေစိတ်လဲပင်မနေလူလဲပင်မနေရှင်တို့သိစေခြင်းနာတရားမေစွာတည်တယ်ဒါပေမဲ့ကျမနိုင်ငံကျမကတည်သွားမယ်
ကျွန်မနိုင်ငံကိုမသိစေချင်ဘူးကျွန်မလူမျိုးကိုမသိစေချင်ဘူးဒါကျွန်မရဲ့စေတနာပဲဒီမှန်သောတစ္ဆာစကားကြောင့်မြန်မာနိုင်ငံမှာလက်နဲ့ကင်နေတဲ့လူတွေကလက်နဲ့စွန့်ရမယ်လို့ပြောတာမဟုတ်ဘူးနော်ရှင်တို့လက်နဲ့ကြီးကိုယူပြီးတော့တက်မတော်ကြီးတစ်ခုကိုရှင်တို့ဖွဲ့လိုက်ပါအရှိတောင်အရှာမှာအင်အားကြီးဆုံးတလောက်နှစ်80တိုက်ရိုက်ခိုက်ရိုက်ဖြစ်လာတာဘယ်နိုင်ငံမှလိုက်မမီဘူးရှင်တို့အင်အားတွေကိုတိုင်းပြည်အတွက်လူမျိုးအတွက်ရှင်တို့ဟဲ့လားအဲ့ဒါရဲ့ energy စွန့်ရင်ဖြစ်ပြောင်းမှာရှင်တို့မြေကိုချစ်တဲ့ဆိုရှင်တို့ကရင်မြေကိုချစ်တဲ့ဆိုရှမ်းပြည်ကိုချစ်တဲ့ဆိုရှင်တို့အချစ်စစ်အချစ်မှန်ဖြစ်ဖို့လိုတယ်ရှင်တို့ချစ်တာနေတာရှင်တို့ကချစ်ရမရဘူးတိုင်းပြည်ကိုနှိမ့်ရရောက်နေဒါကိုကျမပြောတာပါချင်းတို့ရပြည်တွင်းမှာ PDF တွေရောချင်းချင်းချတည်နေရတယ်ကြော်မိုးထုံးကရစ်ဆက်လိုက်တာသူ့ထောက်ခံနေဆိုတာပြည်သူတွေကတေလဲပေးရသေးတယ်ငတ်လဲနေသေးတယ်ရေပေးလဲတွေ့နေရသေးတယ်ဟင်စားပွင့်နေရချက်အဲ့ဒါကိုအော်ပေးရအောင်မယ်လေမအေးဘေးတွေပြပကပြပကနေလှုပ်နေတဲ့ဟမ်ဒီနိုင်ငံရေးလှုပ်ရှားအချမ်းသမားတွေအတွက်ရှင်တို့တွေဆက်ပြီးတော့เนาะချင်းချင်းတက်နေတာကိုရပ်ပါလို့